အကောင့်မဏပိုင်းကပြည်ပနိုင်ငံတွေကိုခရီးသွားမဲ့သူတွေအနေနဲ့ကိုဗစ် -19 ဆစ်ဆီးဖို့ဆိုပြီးရန်ကုန်တိုင်းဒေသကြီးတကုံမြို့နယ်မှာရှိတဲ့မြို့သားချမ်းမကြီးတခွဲ့မှုဆိုင်ရာဌာနရှိမှာ PPE ဝစ်စုံတွေဝစ်ပြီးစောင့်ဆိုင်နေကြတာတွေတွေ့ရပါတယ်။သူတို့တွေထဲမှာနိုင်ငံသားများအလုပ်သွားလုံမဲ့မြန်မာတွေအပြင်နိုင်ငံသားသားတွေလည်းပါဝင်ပြီးအများစုကတော့တရုတ်လူမျိုးတွေဖြစ်ကြပါဗျ။ပြည်ပနိုင်ငံတွေကိုခရီးသွားမဲ့သူတွေအနေနဲ့မြို့သားချမ်းမကြီးတခွဲ့မှုဆိုင်ရာဌာနရန်ကုန်မှာ passport မိထူလေလတ်မှတ်မိထူဒါမှမဟုတ် print ထုတ်ထားတဲ့ e ticket เนี่ยမြန်မာကျပ်2သိန်းလိုအပ်มาဖြစ်ပါတယ်သူတို့အနေနဲ့နိုင်ငံခြားရှိရဝန်ကြီးဌာနကထုတ်ပြန်ထားတဲ့အတိုင်းကေဆယ်ရေးအထူးလူရင်တွင်เนี่ยအတီးပြုတ်လိုက်ပါခွင့်ရှိတဲ့သူတွေကိုပဲ covid-19 ရှိမှရှိဆစ်ဆေးပေးတာဖြစ်ပါတယ်သူတို့တွေရဲ့တခွဲနမူနာတွေကိုမနက်9နာရီခွဲကနေ7နာရီခွဲအတွင့်ရာယူပြီးတခွဲအဖြစ်တွေကိုတော့နောက်တနေ့ညနေ3နာရီကနေ6နာရီအတွင့်မှာထုတ်ပေးมาဖြစ်ကြအောင်အမျိုးသားအစမှအတခွဲမှုစိုင်းရဌာနကထုတ်ပြန်ထားပါလေခင်ဗျာ